အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ Super Sunday မှာတော့ကျွန်တော်တို့ Liverpool အသင်းနဲ့ Manchester United အသင်းတို့ရဲ့ကျွန်တော်တို့ FA ဖလားပြိုင်ပွဲရှိပါတယ်အဲ့တော့ဒါကျွန်တော်တို့ FA ဖလားပြိုင်ပွဲ Quarter Final ပေါ့နော် Quarter Final ပွဲရှိတယ်အဲ့တော့ဒါ Manchester United ရဲ့အားလုံးသိကြတဲ့အတိုင်းပဲ Old Trafford မှာကျွန်တော်တို့ Liverpool အသင်းကတွားပြီးတော့ကမ်းမှာဖြစ်တယ်အဲ့တော့ဒါ FA Quarter Final ဖြစ်တဲ့အလျောက်ကျွန်တော်တို့ဒါပြိုင်ဆိုင်မှုကတော့ဒါဟိုအမှတ်ပေးပွဲနဲ့မတူဘဲနဲ့ဒါကတုံးတိုက်တဲ့ကြာကတ်ကြိုက်တာဟိုအနိုင်ရရှိရေးအတွက်အာရှင်ပြန်ရမယ့်ပွဲတစ်ပွဲဖြစ်လာတယ်ပေါ့လေမနေ့ကလည်းအားလုံးသိကြတယ်ဒါပေမဲ့ဂျာမန်ချက်စတာစီးတီးအသင်းကကျွန်တော်တို့ဒါ Quarter Final မှာကျွန်တော်တို့ Newcastle အသင်းကိုကျွန်တော်တို့ 2-0 ဆိုရက်ရလနဲ့အနိုင်ရပြီးတော့သူက Semi Final တက်သွားပြီပေါ့အော်ဟိုတစ်ဖက်မှာလည်းကျွန်တော်တို့ Wolves နဲ့ Coventry တို့တကယ်ကိုမနေ့ကအကျိတ်နဲ့ကစားပြီးတော့ကျွန်တော်တို့ဒါcoventry အသင်းကဒါကျွန်တော်တို့ premier league group အသင်းကိုကျွန်တော်တို့ဒါ injury time မှာ3 goal ပေါ့နော်3 goal နဲ့3 goal 2 goal နဲ့အနိုင်ရရှိပြီးတော့ကျွန်တော်တို့ဒါသူလည်း semi final တက်သွားပြီပေါ့အဲ့တော့ကျွန်တော်တို့နှစ်သင်း semi final တက်ဖို့နှစ်သင်းကြံတာကကျွန်တော် manchester united နဲ့ liverpool အသင်းပွဲမှာနိုင်တဲ့အသင်းတက်မယ်နောက်တစ်ခုက chelsea နဲ့ leicester ပွဲမှာနိုင်တဲ့အသင်းတက်မယ်ပေါ့နော်အဲ့တော့ဒီနေ့တော့ကျွန်တော် manchester united နဲ့ကျွန်တော် liverpool အသင်းကြံမယ်ပေါ့အဲ့တော့အားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့ကဒါ fa cup လို့ဆိုခဲ့ပေမဲ့လေဟိုရောက်ရှိနေတဲ့အနေထား quarter final ဖြစ်နေတယ်အဲ့တော့ဟိုကျွန်တော်တို့ဒါဖလားရဖို့လက်တကန်လို့ဖြစ်နေတဲ့အတွက်ကြောင့်အသင်းတွေကတော့ဒါအရန်နေထုတ်သုံးပြီးတော့ဟိုယော်ရီယော်ရဲ့ကစားပြီးတော့ရှင်ပြိုင်မဲ့ဟို level တစ်ခုတော့မဟုတ်ဘူးပေါ့လေနောက်တစ်ခုကဘာရှိလဲဆိုတော့ Liverpool နဲ့ Manchester United လို့ပြိုင်ဆိုင်မှုပြင်းထန်တဲ့အသင်းနှစ်သင်းရဲ့တွေ့ဆုံမှုက FA မှာမဟုတ်ဘူး Carabao မှာမဟုတ်ဘူးချစ်ကြည်ရေးဘွဲကအစခြေစမ်းဘွဲကအစဒါပြင်းထန်တတ်တဲ့သဘောတရားတွေရှိပါအဲ့တော့ဒီဘွဲကပို့ပြီးတော့ဟိုဖလားဘွဲဖြစ်တဲ့အတွက်ကြောင့် quarter final လည်းရောက်နေတဲ့ level တစ်ခုဖြစ်တဲ့အတွက်ကြောင့်အဲ့လိုအကြောင်းအရာတွေပေါင်းစုံသွားတော့ပြင်းထန်မှုအင်အားပို့ပြီးတော့ကြီးမားသွားပါလိမ့်မယ်ဒါကတော့ကျွန်တော်တို့ဒါငြင်းလို့မရပါဘူးအဲ့တော့ Liverpool နဲ့ Manchester United ရဲ့လက်ရှိအခြေအနေတွေကိုသုံးသပ်ပြီးတော့ကျွန်တော်တို့ဒီဘွဲမှာဖြစ်နိုင်တဲ့ဟို result ကိုအနည်းဆုံးကျွန်တော်ခန့်မှန်းရမှာပေါ့လေအဲ့တော့အားလုံးလည်းသိကြတယ်ဒါပေမဲ့ကျွန်တော်တို့ဒါ Liverpool အသင်းကတော့ English Premier League EPL ရဲ့လမ်းကြောင်းပေါ်မှာဒါဟို ranking 1က arsenal နဲ့ကျွန်တော်တို့ရမဲ့အတူဂိုးကွာချချက်ဟိုဘယ်လိုခေါ်မလဲ arsenal ကတားတဲ့အတွက်ကြောင့်ကျွန်တော်တို့ ranking 2မှာကျွန်တော်တို့လက်ရှိရပ်တည်နေရပေါ့လေအဲ့တော့ဒါကဟို manchester united နဲ့အဲဒါ fa cup quarter final ပြီးသွားလို့ရှိလို့ရှိရင်ကျွန်တော်တို့ကဒါဟိုခဏ break လုပ်မယ်ပေါ့နော်ဘောလုံးပွဲ break လုပ်ပြီးတော့နိုင်ငံပွဲတွေကန်ရမယ်ထင်တယ်ပြီးလို့ရှိမှကျွန်တော်တို့ကဒီ EPL တွေပြန်စမယ်ပေါ့လေအဲ့တော့ဒီပွဲကတော့ဒီ club အသင်းတွေအတွက်ဒါဟိုဟိုမန်ယူ Liverpool ရောအတွက်ကတော့ဒါ EPL လည်းမရှိဘူးဒီပွဲပြီးရင်ဒါဟိုခဏနားကြမယ်ဆိုရင်အနေထားတစ်ခုဖြစ်တဲ့အတွက်ကြောင့်ဒီပွဲကတော့ဟိုညညတတာနဲ့ကစားကြမှာတော့မဟုတ်ဘူးရှိသမျှအင်အားအကုန်ထုတ်သုံးပြီးကစားကြမယ်ပွဲတော့ဖြစ်လာမှာပါအဲ့တော့သူတို့နှစ်သင်းရဲ့ form တွေပေါ့နော် form တွေကိုကြည့်ရရင်တော့အလုံးသိကြတဲ့အတိုင်းပါပဲဒါ Liverpool နဲ့ Manchester United ဆိုတာဒီရာသီမှာတော့ Liverpool က form အရင်ကောင်းပြီးတော့ဟိုအရန်ကိုဘယ်လိုခေါ်ပလဲအပြိုင်ပွဲတိုင်းကိုဟိုအကောင်းဆုံးချင်းကန်နိုင်နေတဲ့အသင်းပေါ့လေ Manchester United ကတော့ဟိုဒီကစားသမားတွေရောနီးပြရောပေါ့နော်သူတို့ရဲ့ connection လွဲနေမှုကြောင့်လားတော့ကျွန်တော်တော့မသိဘူးသူတို့ရဲ့ဟိုပွဲတပွဲချင်းတပွဲချင်းစီပုံမှာကကျွန်တော်တို့ကပုံမှန်အနေထားမဟုတ်တဲ့ပုံစံနေနဲ့ကျွန်တော်တို့ကဟိုရင်ခုန်နေကြရတာပေါ့လေသူMan U fan တွေရပါတော့เนาะအဲ့တော့ Manchester United เนี่ยကျွန်တော်တို့ဒီ Liverpool เนี่ยကကျွန်တော်အခုနောက်ဆုံး5ဝဲတွေ့ထားတဲ့အတိုက်တာပေါ့လေနောက်ဝဲတော့တွေ့ထားတဲ့အတိုက်တာမှာကျွန်တော်တို့ Liverpool က3ချိန်နိုင်ပြီးတော့ Manchester United က2ချိန်နိုင်တယ်2ချိန်ရပ်တည်ကြထားတယ်အခုနောက်ဆုံးတွေ့ထားတဲ့ပွဲကတော့ EPL အနေနဲ့တွေ့ထားပြီးတော့ကျွန်တော်တို့Liverpool ရဲ့ Anfield မှာ Manchester United က draw လာခံထားတယ်เนาะ 0-0 နဲ့ draw ခံထားတယ်အဲ့ဒါကြောင့်ကျွန်တော်ပြောပါတယ်ဘာဖြစ်လို့လဲဆိုတော့ဘယ်အသင်းမဆိုပေါ့နော်ဟိုဖောင်မဲ့အရင်ဟိုဘယ်အသင်းမဆိုတာပေါ့ဖြစ်တယ် Liverpool နဲ့ Manchester United ကဘယ်အသင်းမဆိုအဲ့နှစ်သင်းเนี่ยဘယ်အသင်းမဆိုသူတို့ရဲ့အခက်အခဲဆုံးຢာသီပဲဖြစ်ဖြစ်ဖောင်အရင်အောင်တဲ့ຢာသီပဲဖြစ်ဖြစ်ဘလို့ຢာသီပဲဖြစ်နေပါစေသူတို့နှစ်သင်းအချင်းချင်းတွေ့ပြီဆိုလို့ရှိရင်တော့အဲ့ပွဲကတော့သူတို့ဖြစ်ခဲ့တဲ့မကောင်းတဲ့အရာတွေအကုန်လုံးမေ့ပြီးတော့ဟိုဘလို့ကောငဲမူငဲသွေးတွေပြန်ပြီးတော့အဲ့လိုမျိုးကန်တဲ့ဟိုပွဲဖြစ်လိမ့်ရှိပါတယ်ဒါကတော့ကျွန်တော်တို့ဒါဂရုစိုက်ရပါဘောနော်အဲ့တော့ဟိုဖောင်မီကတော့လူဦးကအပေါ်ကြီးတာနေတာပေါ့လေဒီဘက်နှစ်ဒီရာဒီစီဇန်မှာတော့เนาะအဲ့တော့အဓိကတော့ EPL ပွဲတော့ကတော့ဟိုလီဗာပူးရဲ့အမှတ်ကိုရှော့ပေးသွားတာပေါ့လေ Manchester United က Anfield လာပြီးတော့
goalless draw ဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ဒါ Liverpool ရမယ့်အမှတ်ထဲကနှစ်မှတ်ဆုံးရှုံးသွားတာပေါ့လေဒီလိုမျိုးတော့ရှိခဲ့တာပေါ့အဲ့တော့အဲ့ဒီ revenge ကို Liverpool အသင်းက Old Trafford မှာပြန်ပြီးဆက်မလာပေါ့လေဒါလေးရတာတော့ကျွန်တော်တို့ဒါဟိုဘယ်လိုခေါ်မလဲဒါအကြောင်းအရာတစ်ချက်အနေနဲ့ထည့်သွင်းပြီးစဉ်းစားရမှာပေါ့အဲ့တော့ဘာပဲပြောဒါဒီနေ့ Old Trafford မှာကံမယ်ဆိုတော့အားသာချက်တစ်ခုတော့ Manchester United မှာUnited ရဲ့ဘက်မှာရှိပါတယ်အဲ့တော့ Manchester United ရဲ့နောက်ဆုံးပေါ့နော်သူတို့နောက်ဆုံးကန်ခဲ့တဲ့ Manchester United ရဲ့ဒီပြင်အသင်းတွေကန်ခဲ့တဲ့ပွဲမှာ Manchester United ရဲ့3ပွဲနိုင်ပြီး2ပွဲရှုံးထားတယ် Liverpool ရဲ့နောက်ဆုံး5ပွဲက4ပွဲနိုင်ပြီးတော့2ပွဲတည်ကျထားတယ်အဲ့တော့ဒီ form မျိုးရှိတာပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီပွဲကိုသုံးသပ်မယ်ဆိုရင် Manchester United က Old Trafford ဆိုတဲ့အားသာချက်တစ်ခုရှိတယ်ပြီးတော့ကျွန်တော်ခုနပြောခဲ့သလိုပဲသူတို့ Manchester United ဒီရာသီမှာဘလောက်ပဲ form အောင်းနေရှင်းပြရမယ်အတင်းက Liverpool ဟေ့လို့ပြောလိုက်တာ ਨੇ တော့အမောက်ထောင်လာပြီးတော့တုံးတဲ့ကြားခိုက်ခိုက်ကံမယ်ဆိုတော့ပုံစံကြီးကပြန်ဝင်လာပါလိမ့်မယ်ဒါကတော့ဒါကျွန်တော်တို့သွားညင်းလို့မရပါဘူးအဲ့လိုပုံစံနဲ့ကံပါလိမ့်မယ်အဲ့တော့အဲ့နှစ်ချက်ကတော့ဟို Manchester United အတွက်ကတော့ဒါအားသာချက်ပေါ့လေကြံနဲ့ဟို player by player ဟိုအားသာချက်ကတော့ Liverpool ကိုမမီဘူးလို့တော့ဒါကျွန်တော်အမှန်တိုင်းပြောပါတယ်အဲ့တော့ Liverpool ဘက်ကအားသာချက်ကဘာဖြစ်လဲဆိုတော့ဒီနှစ်မှာ Liverpool က form အရင်ကောင်းနေတယ်ဟို first line app ကစားသမားတွေအပြင်သူတို့အစားထိုးတဲ့လူငယ်ကစားသမားတွေကပါအံဝင်ခွင့်ကျဖြစ်နေတယ်ဆိုတာဒါတိုက်ဆိုင်မှုတစ်ခုမဟုတ်ဘူးဒါစနစ်တကျပြင်ဆင်လာတဲ့အကျိုးဆက်ပေါ့လေအဲ့ဒီကဏ္ဍမှာ Liverpool အားကောင်းတယ်ပြီးတော့ကစားသမားတွေရဲ့ယုံကြည်မှုကမြင့်မားနေတယ်နောက်တစ်ချက်ဂျာဂန်ကလော့ရဲ့နှုတ်ဆက်ရာသီဖြစ်နေတဲ့အတွက်ကြောင့်ဟိုလက်ထဲမှာလက်တကမ်းမှာရှိနေတဲ့ဖလားတွေမှန်သမျှဂျာဂန်ကလော့အတွက်အမှတ်တရယူပေးခြင်းနေတယ်ဆိုတော့ကစားသမားတွေရဲ့အာသီသပြင်းပြမှုပါလေပြေးသက်တည်းရဲ့တွန်းအားနဲ့အတူအရန်ကိုပြင်းထန်နေပေါ့နော်အဲ့တော့ဒါတွေကအာသာချက်တွေရှင်ရှိမယ်ဆိုတော့ Liverpool ကပုံများတာပေါ့လေအဲ့တော့ဘောလုံး play တစ်ခုကဒီဘောလုံးကွင်းထဲမှာ player 7ယောက်7ယောက်စီကန်ပြီးတော့နီးပြတစ်ယောက်စီကနေပြီးတော့ဘေးကနေပြီးတော့ကျွန်တော်တို့ဒါဒီပြာချမှတ်တဲ့ပွဲကိုအဲ့တော့အဲ့လိုမျိုး overall ကိုသုံးသပ်မယ်ဆိုရင်တော့ဒီညပွဲက ultra phobia ဖြစ်လင်ကစား liverpool နိုင်ကုန်နိုင်သွားပါလိမ့်မယ် liverpool အနိုင်ရပြီးတော့ quarter final တက်သွားမယ်ပွဲလို့ကျွန်တော်သုံးသပ်ချင်ပါတယ်အာဂိုးများတာနဲတာကတော့ကျွန်တော်ဘောလုံးဒီ manchester နဲ့ liverpool ပွဲအတွက်သိပြီးတော့ဟိုဘယ်လိုခေါ်မလဲမျောလင့်လို့မရတဲ့အရာပေါ့လေမျောလင့်အများကြီးမျောလင့်လို့မရတဲ့အရာပေါ့အဲ့တော့ဘလို့ပဲဖြစ်ဖြစ် Liverpool ကတော့ဒီညပွဲမှာအနိုင်ရပြီးတော့ semi final ကိုတက်သွားမဲ့အသင်းဖြစ်တယ်ဆိုတာကျွန်တော်ပြောချင်ပါတယ်ခင်ဗျာအားလုံးညကြရင် Manchester United ရဲ့ Old Trafford မှာ Liverpool ဘလို့အနိုင်ယူပြီးတော့ semi final တက်သွားမလဲဆိုတာကျွန်တော်တို့အားလုံးရေခုံစားနဲ့စောင့်ကြည့်ကြအောင်ခင်ဗျာ You will never walk alone